မိုးလေဝသနဲ့ဇလာဗီလာညွှန်ကြားမှုဦးစီးဌာနကနေနွေမလာဆွေရဲ့ဒီကနေ့နောက်ခဏနာအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ဒီကနေ့မြန်မာစံတော်ချိန်လီနာခွဲစင်တိုင်းထွားချက်များအရမင်္ဂလာဒေ့ရှ်နိုင်ငံကန်ချီကိုခီဘူးဘာရာမြို့အနီးမှာဖြစ်ကြုံရောက်ခဲ့သောဆိုက်ကလုန်းမုန်တိုင်းမီဟီလီဟာမြောက်အရှေ့မြောက်ဘက်သို့ဆက်လက်ရွှေ့ရှာခဲ့ပြီးအိန္ဒိယနိုင်ငံမီဇိုရန်
ယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့တွင်တိမ်ငင်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့အကြံမင်္ဂလားပင်လယ်အော်တို့တွင်တိမ်သင်တင်းမတိမ်ထူထပ်နေပါတယ်။ဒီကနေ့ညနေဒီခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်း၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်နေရာစိစိနေပြည်တော်နဲ့တနင်္သာရီတိုင်းဒေသကြီးတွင်နေရာကျကျကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာကွက်ကြောင့်မထွေကျုံရပြီးစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်နေရာကွက်ရေမိုးကြီးနိုင်ပါတယ်ရွာရံတို့ရှိစေဖြစ်ပါတယ်မြဝကျုံမရခိုင်ကံရတရှောင်းနဲ့ကံလို့ပင်လေပြည်နယ်တွင်တခါတည်းရဲ့မိုးတက်လေပြင်းများကြောက်ပြီးလှိုင်းအသင်တွေမှလှိုင်းကြီးနိုင်ပါတယ်မိုးတက်လေပြင်းကြားစဉ်ရွှေပြင်းမြေပြင်းလေးဟာတနိုင်းလျှင်မိုင်30မှ35မိုင်အထိတက်ခိုင်နိုင်ပါတယ်ကျမြမပင်လေပြင်းနဲ့လှိုင်းသင်တင်းရှိပါမယ်လှိုင်းမြင်းမှာမြဝကျုံမရခိုင်ကံရံတရှောင်းနဲ့ကံလို့ပင်လေပြင်းတို့တွင်ခုနှစ်ပေးမှကိုပေးခန့်နဲ့မုတ်တမကွေမုတ်တင်းသာရီကံရံတရှောင်းနဲ့ကံလို့ပင်လေပြင်းတို့တွင်ငါးပေးမှခုနှစ်ပေးခန့်ရှိနိုင်ပါတယ်နောက်နှစ်အတွက်ခမချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့တွင်ညအပူချိန်များအနေငယ်ရောနေနိုင်ပါတယ်နေပြည်တော်နဲ့မန္တလေးမြို့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခမချက်ကတော့နေရာကွက်ကြောင့်မုတ်ထွေရပါမယ်ရွာရံတို့ရှေ့ဆက်ဖြစ်ပါတယ်ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခမချက်ကတော့နေရာကွက်ကြောင့်မုတ်ထွေရနိုင်ပါတယ်ရွာရံတို့ချက်ဆက်ဖြစ်ပါတယ်ရှင်